彼女、ချစ်သူမိန်းကလေး 彼、ချစ်သူယောက်ျားလေး 愛情、အချစ်နဲ့ဆိုင်သော 出会い、 တွေ့ဆုံမှု 出会う、 တွေ့ဆုံသည် 付き合う、 ချစ်သူအဖြစ်တွဲနေသည်အတူသွားသည် 交際、 ချစ်သူအဖြစ်ပတ်သက်မှု 記念する、 အထိမ်းအမှတ် 記念日、 အထိမ်းအမှတ်နှင့်နှစ်ပတ်လည်နေ့ 喧嘩する、 ရန်ဖြစ်သည် 言い返す、 ပြန်ခံပြောသည် 謝る、 တောင်းပန်သည် 仲直り、 ပြန်လဲသင့်မြတ်သည် 連れて行く、 ခေါ်ဆောင်သွားသည် 連れてくる、 ခေါ်ဆောင်လာသည် 秘密、 ရှိုးဝှက်ချက် 内緒、 ရှိုးဝှက်ချက် 好かれる、 ချစ်ခင်နှစ်သက်ချင်းခံရသည် モテる、 နမည်ကြီးသည်ပေါ်လွင်သည်လူသိများသည် 人を振る、 အဆက်အသွယ်ဖြတ်သည်လှည့်စားသည် お見合い、 လက်ထက်ရန်အတွက်တွေ့ဆုံသည် 恋愛、 အချစ်ရေးနှင့်ဆိုင်သော 存在、 တည်ရှိခြင်း